ဟုတ်ကဲ့အားလုံးပဲမိလာပါတော့ကျွန်တော်လည်းပဲကျွန်တော်ပါအဲ့တော့ဒီနေ့ဒီလိုလေးကနည်းနည်းထူးခြားတယ်ပေါ့နော်အဲ့ဒါဘာလဲဆိုရင်ကျွန်တော်တင်နေတာအစ်စ်နော်ကျွန်တော်ကတင်ရဦးတက်တယ်တင်နေတာအစ်စ်ဖြစ်တယ်အဲရင်တော့သူမော်လာမနေဘူးလေသူ့လုံးစတော့မတင်ဘူးသူ့ကျွန်တော်ဘာကြီးတင်ပါလဲဆိုအသွေးတင်မယ်အဖြတ်တင်မယ်နော်အဲ့တော့အသွေးအဖြတ်တင်မယ်ပြီးရင်ရင်တော့တောင်းပြီးဘူးအသွေးတော့မသေးဘူးအဲ့တော့သူ့ကျွန်တော်လုံးဝဟုတ်လားလုံးဝ professional လုံးဝဆရာကြီးမဟုတ်တော့မှဟုတ်လားတန်းတစ်ခုရောက်အောင်ကျွန်တော်တင်มาဖြစ်ပါတယ်တင်တဲ့ကာလကတော့သူ့ကိုအသွေးဖြတ်ကတော့တပတ်အာမင်ကျန်တဲ့အပိုင်းနဲ့တင်ပြီးมาဖြစ်တဲ့အတွက်တလားကြာမလို့အဲ့တော့တပတ်နေပြီးသူကြောက်သွေးပြီးတော့ထွက်လာတဲ့ပုံလေကျွန်တော်တင်ပြီးတော့มาဖြစ်တယ်အဲ့တော့ဒီနေ့ကတော့အများပေါ့နော်အားလုံးတင်အောင်ပြီးတော့มาကြောက်နဲ့ပတ်သက်ပြီးနည်းနည်းတင်ပေးနေတယ်ဟုတ်လားအော်ဒီဘက်မှာကျွန်တော်တို့ကကြောက်ကအပေါ်20အောက်30ဆိုပြီးရေးပေးတာရှိတယ်နော်အပေါ်20အောက်30ဆိုတာလေးချော်ပြောကျင်တယ်ဗျဒီကအပေါ်20ဆိုတာကအပေါ်ကမောက်တာအောက်မှာက30ဒူးနေနေလေးပါတယ်အပေါ်နဲ့အောက်နဲ့မတူညီဘူးနော်ဒီမှာကြည့်လိုက်အဲဟုတ်ပြီဒါအပေါ်မှာ20အောက်မှာ30ထားဒီမှာကြောက်မောက်မောက်ဆောက်ဆောက်ဆိုတာဘာပြောကျင်တာလဲအပေါ်ကလည်းမောက်တယ်လို့နော်ကျွန်တော်ဖင်ရလဲမောက်ပါလေတောက်ကမောက်မောက်ဆောက်ဆောက်ဟုတ်ပြီအဲ့တော့ဒီဘက်မှာကြောက်တော့ကျွန်တော်တို့ဘာပြောပြန်တင်ထားလဲဆိုရင်အပေါ်ဆုံးကခေါင်းရယ်ဆောင်းရယ်ဒီဘေးနားလက်ဟောင်းနှက်ခမ်းရယ်ဒီအောက်ခြေရဖင်းတော့တင်ထားတယ်အဲဒါဖင်းဒီမှာရေးပေးထားပြီးတော့ကျွန်တော်တို့ကအခုနပြောသွားတဲ့ခေါင်းတွေဆောင်းတွေဖင်းတွေနှက်ခမ်းတွေဒါတွေပြည့်ုံနဲ့ကျွန်တော်တို့ကမပြီးသေးဘူးပြင်ရည်တွေအများကြီးကြံပါသေးတယ်အခုမှမသေးသေးဘူးကျွန်တော်ညီမတပတ်ဒီသူလက်ရတော့ဘယ်လိုဖတ်လာဆိုကျွန်တော်ပြပြီးလုံးဝစိတ်တိုင်းကြတဲ့ပုံစံကိုရောက်အောင်ပြီးမှာဘာဖြစ်လဲဒီဗီဒီယိုကကျွန်တော်အလကားတင်တာမဟုတ်ဘူးကျွန်တော်တင်တဲ့မှာတင်တဲ့ကမများဘူးစတားမှန်တယောက်2ယောက်3ယောက်4ယောက်နော်5ယောက်ဘယ်နှယောက်လာလဲလာတော့ပဲကျွန်တော်တင်တာဖြစ်ပါတယ်ဒီဗီဒီယိုကတော့တကယ်ကြိုက်နေတဲ့ဆိုရင် like and share နဲ့ follow လေးလုပ်ပေးပါသူတွေးရတဲ့အစ်စ်လေးကိုလည်းကျွန်တော်တင်ပြီးတော့မှာဖြစ်ပါတယ်ကျေးဇူးများတယ်ပါခင်ဗျာ